Hello. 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 One, two. ကျောင်းရာသီရာသားတွေကမနေ့နားနိုင်ကြရအောင်စောင့်နေရလို့ကြားပါတယ်အဲ့တော့ကျောင်းမှာဇွဲဝတ္တရာနဲ့ကျမတို့စောင့်ပြီးတော့ကျိုးစွဲတဲ့အစ်ပဒါမနဲ့အားနဲ့တက်ရပါတယ်ရှင်းစုလဲတင်ရပါတယ်ကျမတို့ပထမဦးဆုံးအကြိမ်ဒီရောလာတာဆိုပေမဲ့နောက်မှလည်းမကြာခဏလာနိုင်မယ်လို့ကျမမျှော်လင့်ပါတယ် ကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကပြည်နယ်မှာပုံတင်ပြီးတော့နိုင်ငံရေးပါတီတစ်ခုအနေနဲ့လှုပ်ရှားတာဟာအဓိကပြည်သူတွေရဲ့တာဝန်တွေကိုထားဆောင်ပေးခြင်းလို့ဖြစ်ပါတယ်ကျမတို့ဒီရဒီရဒီသေးသမှာဘယ်လိုပို့ပြီးတော့ဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်မလဲဆိုတာကိုလေ့လာပြီးတော့ ကျမတို့နဲ့ပြည်သူတွေနဲ့အတူကျမတို့ဖြစ်စေခြင်းနဲ့အခြေအနေမျိုးဖြစ်အောင်ကြိုးစားရမှာပါကျမတို့ဖွဲ့ချုပ်အနေနဲ့ကျမတို့ဟာနာတကြားလည်းမဟုတ်ဘူးဝိဇ္ဇာစော်ကြီးလည်းမဟုတ်တော့ဖြစ်စေဆိုပြီးတော့ဖြစ်အောင်လုပ်လို့မရပါဘူးကျမတို့ကြိုးစားပြီးတော့အလုပ်လုပ်မှာဖြစ်မှာပါဒါပေမဲ့စူပေါင်းအင်အားနဲ့ကျမတို့ဟာခိုင်ခိုင်မာမာနဲ့အခက်အခဲတွေကိုကျော်လွှားရဲတဲ့ပတ်တိ ကျော်လွှားနိုင်တဲ့အရေးချင်းနေတဲ့လုတ်သွားမဲ့ဆိုလို့ရှိရင်ကိုလိုချင်တဲ့ပန်းတိုင်ကိုရောက်မှာဖြစ်ပါလေ။ဒါကြောင့်ကျမတို့အထူးသဖြင့်ဒီဝါသင်္ခရာသူရွာသားတွေနဲ့တခြားရွာသူရွာသားတွေလည်းအများကြီးရှိတယ်။ရှေ့မှာဆင်ရေကျော်အုပ်စုတို့ကျုံကလေးကျေးရွာတို့ကြိုက်ထော်တို့ကြောင့်ကောင်းမှုများနေရာလည်းပါတယ်။ကြောင့်ကျမနာမည်တွေမေ့ကြရင်ခဲ့လို့ရှိရင်စိတ်မဆိုးပါနဲ့နော်။တောင်းပါပါလေ။ဘယ
ကိုကျမတို့ကျေးဇူးတင်တယ်ကျမတို့ကဒီရွာတရွာတဲ့လုံလို့လည်းမဖြစ်ဘူးရွာတွေအားလုံးစုယုံနေလဲမလုံလောက်ဘူးမြို့နယ်တွေအားလုံးစုတိုင်းနယ်ပြည်နယ်တွေအားလုံးစုပြီးတော့တတိုင်းပြည်လုံးရဲ့စုပေါင်းအင်အားနဲ့လုံးမှကျမတို့နိုင်ငံဟာတကယ်ကိုအေဂျင်အညာအေချန်တင်ရင်ပြီးတော့တွတ်တက်တဲ့နိုင်ငံဖြစ်နိုင်မှာပါကျမကုံမှုမြို့နယ်မှာဝါသင်္ခရွာကိုပထမဦးဆုံးလာတဲ့အကြောင်းကတော့ဒီမှာကရင်တိုင်းရင်းသူတိုင်းရင်းသားတွေများလို့ဖြစ်ပါတယ်ဒီတော့တချို့ဥပမာဆိုလို့ရှိရင်ကြိုက်ထော်ကကြိုက်ထော်မှလည်းများပါတယ်လို့ပြောကြပါလိမ့်မယ်ဒါပေမဲ့ကြိုက်ထော်ခရီးကနည်းနည်းခက်လို့ပါဒါကြောင့်မလို့ကြိုက်ထော်ကိုအရင်မလာတာကိုကျမတို့ကိုခွင့်လွတ်ပါလို့လည်းတောင်းပန်ချင်ပါတယ်ဒါပေမဲ့ဒီရွာမှာကရင်တိုင်းရင်းသူတိုင်းရင်းသားတွေအများစုဖြစ်တဲ့အခါကျတော့ကျမတို့ရဲ့ဒီတောင်စုရဲ့သင်္ကေတတစ်ခုလို့ဖြစ်နေပါတယ်ဒါကြောင့်ကျမတို့ဒီရွာကိုလာရတာပါအင်မတန်မှလည်းအားတက်တယ်လမ်းခရီးတစ်ရှိခရီးတစ်လျှောက်လုံးပြည်သူလူထုရဲ့ကြိုးစုံမှုကြောင့်လည်းကျမတို့ဟာပို့ပြီးတော့ကျမတို့တာဝန်တွေကိုထမ်းဆောင်နိုင်မဲ့အင်အားတွေပြည့်လာတယ်လို့ကျမပြောချင်ပါတယ်နိုင်ငံရေးလုပ်တယ်ဆိုတာဟာရေရှည်လုပ်ငန်းပါနိုင်ငံရဲ့အရေးဆိုတာဘယ်တော့မှအဆုံးမရှိပါဘူးအရေးကတခုမဟုတ်တခုအမြဲရှိနေပါပါပဲအဲ့ဒီတော့ချက်ချင်းလည်းငင်းကျမတို့ပြည်သူတွေအတွက်ဘာတွေအရေးကြီးလဲဆိုတာဟာပြည်သူတွေနဲ့တိုင်ပင်ပြီးတော့ကျမတို့ကဆုံးဖြတ်မှာဖြစ်ပါတယ်ကျမတို့နားလေတလောက်ကတော့ကော်ဖို့မြို့နယ်မှာဆိုရင်အရေးကြီးဆုံးကိစ္စကတော့အလုံအကိုင်းမရှိခြင်းပါပဲအလုတ်ကင်ကိုပြည်သူတွေအတွက်လုံလုံလောက်လောက်ရှိအောင်လို့လုပ်ပေးရမှာဟာပထမဦးဆုံးတာဝန်တစ်ခုဖြစ်တယ်ဆိုတာကျမတို့နားလည်ပါတယ်ဘယ်လိုအလုတ်ကင်မျိုးလဲဆိုတော့ဒီကျမကျမတို့လေးလာကြည့်တဲ့အခါမှာကုန်မှုမျိုးနယ်မှာဆိုလို့ရှိရင်ဘွဲရပြည်သားလူငယ်များဟာအများစုကအခုတည်းကြီးအလုတ်ကင်မရှိသေးဘူးဆိုတော့ကျမတို့သိရပါတယ်ဒီတော့ဘွဲရ
လူငယ်တွေရောဘွဲမရသေးတဲ့လူငယ်တွေရောလူလတ်တွေရောလူကြီးတွေရောအလုံးလုံးချင်တဲ့လူတွေအလုံးလုံးဖို့လူအလိုတဲ့လူတွေအလုံးလုံးနိုင်ဖို့ဟာပထမဦးစားပေးပြီးတော့ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလုံးတင်တယ်လို့ဒီလိုပဲကျမတို့ခံယူပါတယ်အဲ့ဒီလိုလုံးနိုင်မဲ့အခြေအနေမျိုးဖြစ်လာဖို့လဲကျမတို့ကစ조사နေမှာလားအဲ့တော့ကျမတို့စ조사တဲ့အခါမှာပြည်သူကလည်းကျမတို့ကိုထောက်ခံခြင်းအပြင်ပါဝင်ပြီးတော့စ조사ပေးပါလို့ကျမတို့ကမေတ္တာရခံခြင်းပါတယ်ကျမအမြဲပဲကျမတို့ရဲ့အဖွဲ့ချုပ်ဝင်တွေကိုမှားပါတယ်ပြည်သူတွေကိုဂရိတွေလွယ်လွယ်မပြောပါနဲ့ဟိုဟာလုတ်ပေးမယ်ဒီဟာလုတ်ပေးမယ်ဆိုပြီးတော့ပြည်သူတွေရဲ့ထောက်ခံမှုကိုမတောင်းဆိုပါနဲ့မှန်မှန်ကန်ကန်ဖြောင်းဖြောင်းမှန်မှန်ပြည်သူလူတွေအပေါ်မှာဆက်ဆံမှာလေးစားပါပြည်သူကိုမှန်မှန်ကန်ကန်မပြောဘူးဆိုတာဟာပြည်သူကိုမလေးစားရောက်ပါတယ်ဒါကြောင့်မလို့ကျမတို့ကမှန်မှန်ကန်ကန်ပဲပြောချင်ပါတယ်ကျမတို့ရှေ့မှာရင်ဆိုင်ရမယ့်အခက်အခဲတွေဟာမနှဲပါဘူးဒီအခက်အခဲတွေရှိတယ်ဆိုတာကိုကျမတို့ကနေပြီးတော့အသိမှပြုတာဟာစိတ်ပြက်လို့မဟုတ်ဘူးအားတွေပို့ပြီးတော့ဖြစ်ဖို့လိုတယ်ဆိုတာအများသိစေချင်လို့ကျမတို့ပြောတာဖြစ်ပါလေဒါကြောင့်အရှိရအခက်အခဲတွေအားလုံးကျမတို့အတူကြော်လွှားဖို့စ조사ကြပါအားတွေဖြစ်ကြပါကျမတို့ဟာပြည်သူတွေကိုလေးစားသလိုတံပိုးထားသလိုပြည်သူတွေကလည်းကျမတို့ပေါ်မှာယုံကြည်မှုပေးပါလို့ကျမကတောင်းခံချင်ပါတယ်ပြည်သူတွေရဲ့ယုံကြည်မှုပြည်သူတွေရဲ့ထောက်ခံမှုမရှိဘဲနဲ့ဆိုတာဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်အားမှနိုင်ငံကောင်းကျိုးအတွက်လွတ်နိုင်မှာမဟုတ်ပါဘူးပြည်သူပါမှဘာမဆိုအောင်မြင်မှာဖြစ်ပါလေဒါကြောင့်မလို့ကျမတို့လမ်းမှာအောင်မြင်ပါစေလို့ဆုတောင်းပေးတဲ့ပြည်သူတွေကတကယ်ပဲအောင်မြင်စေခြင်းကိုယ်တိုင်ပါဝင်ပြီးတော့ကျမတို့အားတွေဖြည့်ပေးကြပါလို့ကျမမေတ္တာရခံချင်ပါတယ်နောက်တစ်ခုကတော့ကျမတောင်းပါမှာကျမကဗမာစကားပဲတတ်တယ်အဲ့ဒါဒီမှာကရင်တိုင်းသူတိုင်းသားတွေအများစုရှိတဲ့ရွာကိုလာပြီးတော့ဗမာလိုပဲပြောတာကိုလည်းကျမတောင်းပါမှာလေကရင်စကားနဲ့စ조사ပြီးတော့သင်ယူပါမယ်ဒါပေမဲ့ရအောင်သင်ပိုင်မယ်လို့တော့ကျမဂရိမပြုတ်ဘူးเนาะတော်ကြမတတ်လို့ရှိလို့ရှိရင်ဂရိပြတ်တယ်လို့ပြောနေမှာဆိုလို့တစ်လုံးစားနှလုံးစားတော့ကျမသင်လိုက်ပါမယ်နောက်တစ်ခါလာတဲ့ခါကျလို့ရှိရင်ယေရှုတင်ပါလေလောက်တော့ပြောတတ်အောင်လို့ပေါ့လေတော့ကျမတို့နဲ့အတူဆက်ပြီးတော့သွားမယ်ခီးဟာကြားနေဒါပေမဲ့ကျမတို့ဥတည်နေတဲ့ပန်းတိုင်ဟာအင်ပြာမအေးမြပါတယ်ပြည်တွင်းငြိမ်းချမ်းရေးပြည်သူတွေဖွံ့ဖြိုးရေးတိုင်းတိုင်းပြည်တည်ငြိမ်ရေးဒါတွေဟာအင်မတန်မှချမ်းမြေ့စရာကောင်းတဲ့နှစ်မြို့ပဲကောင်းတဲ့ကိစ္စတွေဖြစ်ပါတယ်ဒီတော့ကျမ်းသားနဲ့ခီးကိုကျမတို့အတူသွားနိုင်တဲ့အင်အားတွေရှိတယ်လို့လည်းကျမယုံကြည်ပါတယ်။ဒီလောက်တောင်နေဘူးကျဲသေးကြီးထဲမှာထိုင်ပြီးတော့စောင့်နိုင်တဲ့လူတွေဟာဒီလောက်တော့အားရှိမှမဟုတ်လောက်။ကျမတို့အင်အားတွေကိုဖြည့်ပေးပါ။ကျမတို့ကလည်းပြည်သူတွေရဲ့အင်အားတွေကိုဖြည့်ပေးပါမယ်။အခုကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာကွန်မြူနီနယ်မှာရုံးနေဖွင့်ပြီးဆိုတော့ပြည်သူတွေရဲ့လိုအပ်ချက်တွေကိုနားထောင်နိုင်ဖို့အခြေအနေကပေးလာပြီဖြစ်ပါတယ်။ဒီတော့လိုအပ်တာလေးရှိရင်ပြည်သူတွေရဲ့စိုးရိမ်ကြောင်ကြတွေမှုတွေရှိတယ်ဆိုလို့ရှိရင်မျှော်လင့်ချက်တွေကိုကျမတို့သိစေချင်တယ်ဆိုလို့ရှိရင်ကျမတို့ရဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးနေရကြီးတစ်ဆင့်ကျမတို့အသိပေးပါ။ဘယ်သူရှိရဘယ်လိုပဲပြောပြောကျမတို့ဟာတဦးချင်းတဦးချင်းအကြောင်းမပြန်နိုင်ပေမဲ့ဒီကိစ္စတွေကိုအလေးထားပြီးတော့တတ်နိုင်သမျှကျမတို့ဂိုင်းထွယ်ပေးပါမယ်လို့ကျမပြောချင်ပါတယ်။ပြီးတော့ပြည်သူလူထုကလည်းဆက်ပြီးတော့စ조사ပါ။ကျမတို့ကလည်းဆက်တဲ့ဘုံပို့ပြီးတော့စ조사ပါမယ်။နောက်လည်းအခောက်ခောက်ခါခါဒီရွာကိုလာဖို့မျှော်လင့်တာကြောင့်မလို့ဒီတစ်ခါတော့သိအရှိအစကားမပြောပါဘူး။တော်ကြနောက်ကြရင်ပြောစရာစကားမကြပါဘူးဆိုလို့ပြီးတော့အလုံးကျမချမ်းသာကြပါစေ။ဘေးအန္တရာယ်ခတ်သိမ်းကကင်းဝေးကြပါစေ။ကောင်းကျိုးလိုရာဆန္ဒဝါးဝါးနဲ့ပြည့်စုံကြပါစေ။ကျေးဇူးတင်ပါတယ်။ကျွန်တော်တို့ကိုနေတဲ့ကိုကိုလူကြီးတွေကိုရဲ့ဟိုဝန်ကလုံလုံကြီးတွေဝန်ကလုံလုံကြီးတွေတို့